virus ကိုအားလုံးတူတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့စားသောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှ feed to မနေ့ပြန်ရွေးကောက်ပွဲနေ့မှာလက်နက်ကင်တပ်ဖွဲ့နဲ့ဆက်ဆက်တဲ့မန္တလေးတိုင်းကမြို့နယ်နှစ်ခုကကြေးရွာတွေမှာတပ်မတော်နဲ့ရဲတပ်ဖွဲ့ပူးပေါင်းပြီးလုံခြုံရေးဆောင်ရွက်သွားမှာဖြစ်ပါတယ်ပြည်ဦးလွင်နဲ့မိုးကုံမြို့နယ်အတွင်းကမဲယုံ20ထားရှိရာကြေးရွာရဲ့အပြင်စီးကနေအထူးလုံခြုံရေးဆောင်ရွက်ပေးသွားမှာဖြစ်တယ်လို့မန္တလေးတိုင်းရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌဦးရှိန်ဝင်းကပြောပါရယ်မဲယုံကိုလုံခြုံရေးထားရှိခြင်းမဟုတ်ပဲမဲယုံတည်ရှိရာရွာရဲ့အပြင်စီးကနေထားရှိတာဖြစ်ပြီးရွေးကောက်ပွဲဆိုင်ရာလုံခြုံရေးဆက်ကော်မတီရဲ့ဆုံးဖြတ်ချက်နဲ့ပြုလုပ်ခြင်းဖြစ်တယ်လို့ဆိုပါရယ်တိုင်းတွင်းကပြင်းဦးလွင်မြို့နယ်မှာမဲယုံ9ယုံနဲ့မိုးကုံမြို့နယ်မှာ17ယုံတို့မှာအထူးလုံခြုံရေးထားရှိမှာဖြစ်ပါရယ်အဲ့ဒီလုံခြုံရေးတိုးချတဲ့ကြေးရွာတွေဆိုရင်တအောင်ပလောင်လက်နက်ကင်အဖွဲ့ရဲ့လှုပ်ရှားမှုရှိတဲ့ဒေသတွေလို့သိရပါဗျ။ဒါအပြင်မန္တလေးတိုင်းအတွင်းမှာရှိတဲ့မဲယုံတွေမှာမိုင်းရှင်းလင်းရေးနဲ့နယ်မြေရှင်းလင်းရေးတွေလည်းလှုပ်ဆောင်နေတယ်လို့သိရပါဗျ။မဲယုံတွေမှာပုံမှန်ထားရှိမဲ့လုံခြုံရေးဝန်ထမ်းများအပြင်ထပ်မံပြီးလုံခြုံရေးတိုးမြှင့်ဆောင်ရွက်သွားမယ်လို့သိရပါဗျ။မန္တလေးတိုင်းမှာမဲပေးခွင့်ရှိသူ48သိန်းကျော်ရှိပြီးမဲယုံကတော့9400ကျော်ရှိတာပါ။